မျက်နှာလေးချိုးနေလို့ငါပေါ်မှာရင်းနှီးတယ်ခင်မင်တယ်လို့သွားမတွက်လိုက်နဲ့နော်ကိုယ်ကိုတတ်ချင်တဲ့လူကလည်းပြုံးနဲ့နေတာပဲပြောလို့မရဘူးလောကလူတွေဟာအပြောတစ်မျိုးအလုပ်တစ်မျိုးနဲ့နှလုံးသားရဲ့ရှုပ်ဝဲချက်တွေအလွန်များတယ်စိတ်ထဲရှိတာတစ်မျိုးပြောတာတစ်မျိုးသိသိရခက်တယ်လို့အဲ့ဒီကန္တရကဆိုတဲ့ဆင်တတ်တဲ့ဆရာကြီးကမြတ်စွာဘုရားကိုလျှောက်ခဲ့တယ်အလွန်မှန်ကန်တယ်ပေါ့လောကလူတွေရဲ့နှလုံးသားအသိခက်သည့်အတွက်ကြောင့်လူတွေရဲ့ဇယိုက်ကိုချစ်ပြီးပြောဖို့ဆိုဖို့ဆိုတာအလွန်ခဲရတာပေါ့